第二轮再玩，不是第二轮再玩了。啊，那怎么再玩？三杆也，三杆也中嘛。都唔知啊，过路那来就丢呗，一时时呗喏，爸妈来都趁热下来等不起喏。过路丢了不然，那么光，这过路丢了嘛，生意呢？哎，那是，那是哪路啊？嘞，苗栗嘛嘞，地嘛嘞不好。啊，哥，我哥苗栗苗栗得到了呗。得到了嘞。都是都样哦，摘土摘土嘛，人家 A 给的。人家 A 比较嘛，地嘛都他给比较，哥苗栗得到了哦。现在现在，外边，没不生产了，不老是那东西的，不是 A 好比没不生产。路边，他路边没。哦，就那路边那家都，明天就那不生产给的。哦。我这都没了。嗯嗯嗯。现在มาหุ่นเลยตัวนี้มันก้อนเจนเลยโอ้ยแมวที่มากูที่มาพะอามาแต่ถ้ามาเราจะแมวที่คอมหัวตัวไอ้บ่ไอ้บ่ไอ้บ่มาไล่พวกเนาะที่มาตีนั่นเล่นชีเดียบ่ตีนายตีนั่นสามวิพี่ยังไม่ยังไม่สุดหรอกนี่แค่ละนี่แค่ละยังวัดไอ้ชาติวัดตีนายยังวัดก็ได้จริงวะเนี่ยน่ามาก้อนไอ้ยังนี่มาก้อนล่าสุดเนาะนี่เดี๋ยวดูว่าแมวที่คอมคอมเราสามวิพี่ยังสุดแล้วทางเราไม่ทักแกละเดี๋ยวမျောရီတော့အင်းအင်းအင်းအဲ့ဒါကသူကမျောရီမှာကိုယ်တော့အိမ်ရှိတယ်ဟုတ်ကဲ့ဆိုင်ငယ်ရှိတယ်ဩအဲ့ဒါနဲ့သူကဟိုဖုံးဆက်တယ်ကျွန်တော်တို့အများဆက်တယ်သူကတနေ့ကနှစ်ပတ်သုံးပါတော့ဆက်တယ်ဟုတ်လားဟိုဟိုကတော့အဖေတမီးဟိုထွန်းထွန်းကျွန်တော်ရှိဆက်တာပါအဖေတမီးကြောင်သွားပြီကျွန်တော်ဆက်မချမှသွားပြီဆိုတာသွားအဖေတမီးပြန်လာပြီအဲ့ဒါကြောင့်အဖေတမီးဖုံးဆက်တာနောက်ကျရင်ပြောင်းတော့တမီးကပရက်တီကယ်ရှိလို့ဩအများနဲ့မှနေကြအဲ့ဒီရတော့အဲ့လိုမျိုးအရင်မှသူပြောတာမျိုးမရှိဘူးလားမရှိဘူးဘာမှမရှိဘူးမရှိရင်ဟိုကဘယ်ဘယ်နေမလဲနော်ကိုစင်းလာအောင်မမိတော့တလားတော့ကျွန်တော်ပြောတာသူကဇက်ခွင်းတက်ချင်တယ်ခေးတဲ့ဟာသမီးကဇက်ခွင်းတော့ဖေးလဲတက်နိုင်တာမဟုတ်ဘူးဟုတ်ဟုတ်မတက်တော့နဲ့ပြင်မန်းတယ်လို့တကယ်လို့ဟိုကပြည့်သမီးဒီလိုစီးရရလို့ရှိရင်သမီးနဲ့ဖေးနဲ့သွားမယ်ဟောအဲ့ဟိုကပေါ့အဲ့ဒါရရင်တို့တို့အခုပူစာသေးတယ်သူမောစရာမလိုဘူးကွာဟိုဖေးတဲ့အောက်ကတက်မှကုတူရတာတဲ့ကျွန်တော်တို့ဟာမတက်နဲ့မတက်နဲ့ဖေးဖွင့်မပြေဘူးလို့ကျွန်တော်ဖွင့်ပြီဆိုသူမသွားရဲဘူးဩအခုတို့မိဘစကားတော့လိမ်မာတော်တော်လိမ်မာလေကျွန်တော်တို့ဖြစ်လို့လည်းပြောစရာမရှိဘူးရေးစားလည်းမရှိဘူးကွာကျွန်တော်တခါလေးမေးတယ်ဟဲ့နေရေးစားပြန်ထားပါလားတမီးကျွန်တော်အခုကိုယ်တိုင်အဲ့လိုပြောတာပြောတာထားလေဆိုဟဲ့မထားကြဘူးအဲ့လိုဟုတ်တယ်တော်တော်အေးရပြောအရန်စပင်းအရှိကြီးညှက်လိုက်တာအဲ့ဟဲ့ဟိုမြောက်တီရောက်မှလေဟုတ်တယ်နေစပင်းကြီးသွားအောင်လို့ဆိုတော့ညှက်ညှက်ပထမကျွန်တော်ပေးမညှက်ဘူးဩညှက်ညှက်ညှက်လို့ပြန်စပင်းရှိကျွန်တော်ရောက်ခမပြောတာအစပင်းရှိရသူညှက်လိုက်လို့တော့လူမာလို့သူ့ကိုစနိုင်ကြသေးတယ်မတိုင်ခင်ရကနေတဲ့ဝမ်းနေထုတ်တယ်လေအကိုလွှဲပေးရမျိုးကျွန်တော်ဖြစ်ချင်တော့လည်းကိုအဲ့ဒီရန်ကုန်ဟုတ်တယ်ကိုဘာမှအကိုစိတ်စင်ရင်းစရာမရှိဘဲနဲ့ဖြစ်တာမျိုးကြီးနော်ဟုတ်တယ်ကျွန်တော်စောင်းရကြလားပေါ့နော်အာကျမ်းမာရေးချိန်နေအောင်ကျမ်းမကြီးတိတ်မကောင်းလေအခုကျွန်တော်ပြောလို့ပဲ။အော်အေးဗျာနော်။အဲ့လိုအဲ့သွားရခြင်းမှာမိုက်ကနေကြာသလားပေါ့။အဲအဲအဲ။တော်တော့ကောင်းမပြောဘူးလေကျွန်တော်တို့ပြင်းနေတယ်ဒီကနေပါတယ်အင်ဂျီပါအဲ့ဒါမဟုတ်ဘူးအင်ဂျီ